recording ကိုနှိပ်ထားပြီးတော့ပေါ်လာပါလေ mute လုပ်ထားမိတာကိုယ်နဲ့ကိုအဲ့ဒါကောင်းရယ်ရကိစ္စမရှိပါဘူးအခုဒီက exclusive talk ဖြစ်သွားပါဘောနော်ဒီမှာနားလာတော့တဲ့လူတွေပဲအဲလာထောင်းတဲ့လူတွေနဲ့ပဲပြောပြတာဖြစ်သွားပါဘော YouTube မတင်ပြလောက်တော့အဲ့ဒါဆိုရင်တော့အဲအဲ့နဲ့ပြောမယ့်ဟာတော့မပြောအောင် B2B ကြောင်းပြောမလို့ B2B ကဘာဖြစ်ဘာဆောင်ဖြစ်လဲဆိုတော့မနေ့ကကျွန်တော်နဲ့အဲတယောက်စကားပြောပြတယ်အဲ့တယောက်က B2B so သူရှိရနေပြီးနိုင်ငံခြားသားတယောက်က B2B ကနေပြီးတော့ဒေါ်လာလာဝယ် USD လာဝယ်သူက KP ပေးလိုက်တယ်အဲ့လူကKP လွှဲပေးပြီးတော့သူပတ်စံပေးလိုက်တယ်ခဏနေကြတော့သူ့ရဲ့ KP ဖုန်းနံပါတ်တွေကိုပတ်စံဟိုပတ်စံနေတယ်ဖုန်းဝင်လာပြီးတော့ဗောနော်အားဒါ page ဝယ်ထားတာဗောနော်ဒီပတ်စံ page ဝယ်ဖို့တော့ပေးလိုက်တာဘာဖြစ်လို့page မပေးသေးရလဲဆိုပြီးတော့မေးဆိုတော့ဒါ scam တပ်ပါတီ scam လို့ခေါ်တယ်အဲ့တော့စပြီနော်အခုမြန်မာပြည်မှာစနေပြီအဲ့တော့ငါတို့ကကျွန်တော်တို့ပြောတယ်မြန်မာတွေကနိုင်မမတူလဲလွှဲတယ်နိုင်မမတူလဲ B2B မှာအလုပ်လုပ်တယ်မလုပ်သင့်တော့ဘူးအထူးသဖြင့်ကိုရှီကနေအဲ့လိုမျိုးလာဝဲလူတွေကိုရှီကနေလာဝဲလူတွေကတခြား KP တခုလွှဲခိုင်းနေဆိုရင် AKP ကတပ်ပါတီ scam sorry တခြား KP နဲ့လာပေးတယ်ဆိုရင် AKP ကတပ်ပါတီ scam လုံးဝဖြစ်နိုင်ပါတယ်လူ3ယောက်ရှိတယ်နော်လူ3ယောက်ရှိတယ်ကိုလူတောင်းရှိရဲကိုပေးရဲ့လူကအလိန်ခံရဲ့လူကိုရှိရ USD ကိုယူသွားရဲ့လူကလိန်တဲ့လူပြီးကိုနဲ့ပြဿနာတက်မှာအလိန်ခံရဲ့လူနဲ့ပြဿနာတက်မှာဘာလဲအလိန်ခံရဲ့လူကကိုပတ်စံပေးပြီးတော့သူလိုချင်တာမရဘူးလीဆိုတော့မြန်မာပြည်မှာစပြီးပြဿနာကဘာဖြစ်လဲဆိုတော့ Binance ကလည်းဘာလုပ်ပြီးလို့မရလိုက်ဘူးအဲ့ဒီအကောင့်ကလိန်ဖို့အတွက်ဖွင့်ထားတာအဲ့ဒီအကောင့်နဲ့ဝယ်တာပထမဆုံးအချိန်ဝယ်တဲ့transaction ဝယ်ပြီးလို့ရလာတဲ့ USD ကိုချက်ချင်းထုတ်သွားတယ်အော် Binance အကောင့်ကိုပိတ်ချလိုက်တဲ့အချိန်မှာအကောင့်ထဲမှာပတ်စံမရှိတော့ဘူး။အဲ့တော့ဟိုလူကဘာမှ use ဆက်မှာမဟုတ်ဘူးလေ။အဲဘင်္ဂလားဒေ့ရှ်ကနိုင်ငံဘင်္ဂလားဒေ့ရှ်ကအဲ့တော့ပြဿနာကကျွန်တော်မြန်မာပြည်မှာဖြစ်တာ။အဲ့တော့မြန်မာတွေကရဲစခန်းကိုသွားပြီးတော့ကဲဘင်္ဂလားဒေ့ရှ်ကိုငါတိုင်မယ်။ရဲစခန်းဘင်္ဂလားဒေ့ရှ်ရဲစခန်းနဲ့ပေါင်းပြီးတော့ဒီကောင်ကိုလိုက်မယ်။ Binance မှာသူ့ရဲ့ info ရှိရနော်။သူ့ရဲ့ဟိုပါလေ။ KYC တင်ထားတာ။ဟုတ်။သူ့ရဲ့ info ရှိရဒါပေမဲ့လိုက်မယ်။လိုက်လို့ရမလား။မရဘူး။ဘာလို့မရ?မြန်မာဟိုပါရဲစခန်းပေါ်မှာသွားတိုင်လို့မရ။ဒါကကိုရင်ချုံထဲဝင်နေရ။ဆိုတော့ကျွန်တော်မြန်မာသူများနဲ့ရှင်ပို့ပြီးတော့ဆိုးတယ်အယူရီးယားဘက်မှာအယူရီးယားရောက်မြန်မာတရားအဲ့လို case ဖြစ်သွားတာအခုလိုက်တာလိုက်လို့ရတယ်ရဲနဲ့တောက်ချောက်လိုက်နေဘာလို့ဆိုယူရီးယားဘက်မှာရဲစခန်းအလုပ်ပေးတယ်ဆိုတော့အဲ့လိုအခြေအနေတွေရှိတဲ့အတွက်ကိုကသူများထက် risk ပိုများနေတဲ့အတွက် B2B မှာလုံးဝတတိထားပါကိုပတ်စံပေးလာတဲ့အကောင့်ကမတူဘူးဆိုရင်အဲ့ပတ်စံပေးတဲ့အကောင့်ချက်ချင်းဖုန်းဆက်လိုက်ကျွန်တော်နကူရော KP ကကိုရှီကိုဝင်လာတဲ့ဖုန်းနံပါတ်တွေကြည့်လို့ရတယ်အခုတော့ကြည့်လို့ရလားမရလားကျွန်တော်မသိတော့ဘူးကျွန်တော်မသုံးနိုင်ကြတော့ကျွန်တော်ရှိနေမြန်မာငွေ USDC ပဲကြောင်းကြောင်းဖြစ်တယ်ဆိုတော့အဲကျွန်တော်ပြောချင်တာအဲ့လို cross chain တွေလောက်ရမယ်ပေါ့နော်ဒီတိုင်းနာမည်မတူလဲပုံမှန်ပဲဖြစ်ပါလိမ့်မယ်ဆိုပြီးတော့လုံးလဲလို့မရဘူးလုံးလဲလို့ရှိရင်အလုပ်တွေပိုလျှော့ရလိမ့်မယ်ပြီးဆုံးရှုံးမှုတွေဖြစ်လာနိုင်တယ်ကဲအဲခံရတဲ့လူနဲ့ဟိုလင်ခံလိုက်တဲ့လူနဲ့ကိုနဲ့နားမှာကြားထဲမှာပြဿနာဖြစ်လာနိုင်တယ်မလိုလားအတဲပြဿနာလေနော်အဲ့တော့ကျွန်တော်ဒီနေ့ share ပေးချင်တာတော့အလောက်ပါပဲကျွန်တော်မေးချင်တာရှင်မေးလို့ရပါတယ်ချိန်နဲ့နိုင်ဝက်ပြည့်သွားပြီဆိုတော့ဒီတစ်ပတ် call ကျွန်တော်ပြောချင်တာဒီလောက်ပါပဲခုခွာရောအဆင်ပြေကြရလားကျွန်တော်မေးခွန်းနေတော့ group ထဲမှာတွေ့ရတယ်ဒါပေမဲ့ဒီ call ထဲမှာမရှိလို့ထင်တယ်အဲ့ကြောင်မေးချင်တယ်လို့ဆိုတော့ခုကွာမှာကျွန်တော်ဘက်ကလိုသွားတာကျွန်တော်ပြလိုက်တာ order ဆိုတော့ဘယ်လို short ရမယ်ဆိုတာပဲပြလိုက်တယ်ဘယ်လို add short ဘယ်လိုပိတ်ရမယ်ဆိုတာမပြမိဘူးဆိုတော့ add short ဘယ်လိုပိတ်ရမလဲဆိုတော့add short ကိုတော့သူ့ရှီရနေပြီးတော့ဗျာ short လုပ်တယ်ဆိုတာသဘောတရားပါလဲဆိုတော့သူ့ရှီရနေ USD ချေးလိုက်တာချေးပြီးတော့ကျွန်တော်အဲ့ USD ကိုရောင်းစားလိုက်တယ်ဆိုတော့သူ့ကိုပြန်ပေးရမှာကိုချေးထားတဲ့ USD အဲ USD ကအခုလောတဲ့ဥမထားပါတော့900ကိုချေးလိုက်တယ်ပေါ့နော်ကျွန်တော်ဗီဒီယိုမှာကြည့်မယ်ဆိုရင်100ထည့်ပြီး900ချေးလိုက်တယ်ဆိုရင်အဲ900ကဒါဈေးကျသွားလို့900မတန်တော့ဘူးဆိုရင်ကျသမျှဈေးကကိုအမြတ်ပဲအဲ900ဥပမာ400ပဲတန်တော့ရဆိုရင်ကို900အမြတ်ပဲပါဆိုကိုကဂျောင်းတော့ကတော့900ကို900နဲ့ရောင်းထားတယ်သူ့ကိုပြန်ပေးလဲပေးရောပြန်ဝယ်လဲဝယ်လိုက်ကောအဲ့ဈေးကျသွားရင်400ပဲပေးရတယ်ဆိုတော့ကို900အမြတ်တယ်ဆိုအဲ့လိုတွက်လို့ရတယ်ကျွန်တော်
စကားပြောတာပိတ်ထားပေးမယ်စကားပြောချင် request ဟုတ်ဟုတ်ကဲ့ထင်ပြောပါကျွန်တော်တော့မေးချင်လို့ပါလေအာကိုကုနာပြောတဲ့ဥစ္စာမျိုးပဲအာဗာလေ P2P မှာကျွန်တော်တို့ဝယ်တယ်ပေါ့နော်ဝယ်တယ်ရောင်းတယ်ပေါ့ပုံရောင်းပို့စင်တာလေအဲ့အဲ့လိုမျိုးဒူးမတူဘူးဆိုလို့ရှိရင်ထန်ရတာအဲ့ပေါ့နော်တူရဲ့အဲ့လူရဲ့ပေါ့နော်ပြောမယ်ဆိုရင်လာဝယ်တယ်ပေါ့ဗျာသူကတခြားအကောင့်နဲ့လွှဲတယ်အဲ့လွှဲခံရတဲ့အကောင့်ကသူကပြဿနာပေါ့နော်သူ့ကိုယူသွားတဲ့ဟာသူ့ရဲ့ secret မထိုင်တာပဲပေါ့အာအဲ့လိုမျိုးဆိုတော့ကို့မှာကျွန်တော်ကရောင်းလိုက်တဲ့ဟာမှာကြတော့ကျွန်တော်ဘန်းကောင်လေးကိုပြန်ဝင်လာတယ်ပေါ့ဗျာအဲ့လိုမျိုးဆိုလို့ရှိရင်ကျွန်တော်တို့ဘာ issue ဘာ error များရှိနိုင်အဲ error ဘာရှိနိုင်လဲဆိုတော့အဲ့လင်ခံရတဲ့လူကဥပမာကျွန်တော် wave ဆိုရင်ကျွန်တော်လုံးဝကျွန်တော်ဆို wave ရမ်းကြောက်တယ် wave ဆိုရင်သူက wave call center ကိုဖုန်းဆက်ပြီးတော့ဒီလူရှိကိုကျွန်တော်ပတ်ဆံလွှဲရကျွန်တော်လိန်ွားပါလို့ပြောလိုက်အောင်မယ်အဲ့အကောင်ကိုပိတ်ပလိုက် wave ကဟုတ်အဲ့လက်ခံတဲ့လူက USD ဆုံးမယ်အပတ်ဆံဆုံးမယ်မရဘူးကိုအကောင့်နဲ့အကောင့်ထဲမှာရှိတဲ့ပတ်စံတွေပါ live ဖုန်းမှာနော်အဲ့ဟာတခုလည်းမဟုတ်ဘူးအကောင့်ကြီးကိုပိတ်ပစ်လိုက်တာ wave ကဆိုတော့အဲ့လိုမျိုး cb လဲလုံးတယ်လို့ကျွန်တော်ကြားဘူးတယ်ဒါပေမဲ့ကျွန်တော်အတိအကျတော့မသိဘူးဒါခင်ဗျားပြောရမယ်ကျွန်တော်ကြားဘူးတာ wave ကတော့ကျွန်တော်သိတယ်လုံးဝအဲ့လိုပြဿနာတွေတောက်လျှောက်ဖြစ်နေအဲ့တော့ကျွန်တော် wave ကိုလုံးဝမသုံးဘူးကျန်တဲ့အဟာတွေကိုကျွန်တော်မသိဘူးဥမာထားပါ kp လို့လုံးလာတော့မသိဘူးအဲ့ဒါမသိဘူးဟုတ်ကျွန်တော်သိတာကျွန်တော် wave agent ပေါ့နော် agent နဲ့လုပ်ထားတာဆိုတော့ကျွန်တော်သိတာအဲ wave ကတော့ဟုတ်တယ်အဲ့ပြဿနာရှိရယ်ကျွန်တော်အိုးရင်ဒီ crypto မဟုတ်ဗျာအပြင်မှာဟုတ်တယ်ပြဿနာပေါ့ပေါင်း6000ဟုတ်တယ်သူရဲ့ customer service center ကလည်းမရှိဘူးကျွန်တော်သူ28ရက်လောက်ကြာသွားတယ်ဒါကျွန်တော်ရဲ့ပြဿနာအများကြီးလို့ကျွန်တော်ကြုံတယ် wave ကတော့ဟုတ်တယ်ပြီးတော့သူ့ရဲ့သူ့မှာလည်းဘယ်လိုပြောမလဲ ownership ကဘာမှသူ့ရဲ့ KYC ဘာညာဘာမှမမရှိတာဟုတ်တယ်အဲ့လိုမျိုးဆိုတော့ wave ကပြဿနာတက်တယ်ဒါထောက်ကျွန်တော်သိကြအောင်မှာ ban နေပို့ဗျာဟုတ်ကျွန်တော်ကကျွန်တော်အယောင် post တင်တယ်ဟုတ်တယ်နော်ဒါရှိတော့ဟိုပြောလို့ပြီပဲကျွန်တော်ရောက်တဲ့အောင်မြန်မာချက်မမစစ်မိဟုတ်တယ်မစစ်မိပဲနဲ့အဲ့လိုမျိုးပဲကိုရီးယားအော်ကိုတင်ဝေးလို့ဝင်လာပြီဆိုရင်ကိုကလည်းသူ့ကိုလွှဲပေးလိုက်တယ်အဲ့လိုမျိုးမှသူကအတိနောက်တတိယလူပေါ့နော်တပ်ပါတရားရောက်ပါအကောင့်ပါနေခဲ့တယ်ဆိုလို့ရှိရင် Binance ကကျွန်တော်အကောင့်ကို freeze လုပ်မှာအဲ့လိုမျိုးဟုတ်ကို့ကိုတော့မလုပ် Binance က freeze လို့ Binance ဘက်ကတော့တိတ်စိတ်မပူရအောင်ဘာလို့လဲဆိုတော့ Binance ကအစတည်းက तू ကအဲ့မနေ့ကဖြစ်တဲ့ပြဿနာမှာဆို Binance ကဘယ်လိုပြောလဲဆို तू ကဒီ service ကိုလုပ်ပေးရအဲ့တော့ तू ကဝင်ပြီးတော့ဘာမှမလုပ်ပါဘူးเนาะဒါပေမဲ့ဘာ तू ဘာလုပ်ပေးလဲဆိုတော့အဲ့ဒီဘက်က complaint တက်တော့ဟိုဘက်က account ကိုတော့ withdraw လုံးဝပိတ်လိုက်တယ်ဒါပေမဲ့ तू ပိတ်တဲ့အချိန်မှာ account ထဲမှာပတ်သက်မရှိတော့ဘူးအဲ့တော့ तू ကမထားပါတော့ဗျာ Binance ကစိုက်ရောပေးမလားပါဘာမှမရှိဘူးအဲ့ဒါဘာမှဘာလို့အဲ့ဒါကြီးဘာမှမရှိဘူး complaint တက်ရင်တော့ဟုတ်တယ်complaint တဲ့ရင်တော့ Binance ကဘာလုပ်ပေးမလဲဆိုတော့ account ပိတ်ပေးမယ်ပြီးနှစ်ယောက်ပြော Binance ကအဲ့သူ့ရဲ့ chat ထဲမှာဆက်ပြော2ယောက်အဖြေတစ်ခုရရင်သူတို့လုပ်ပေးမယ်ဥပမာထားပါတော့ဒီဘက်က complaint တက်တဲ့လူက okay ဟိုဘက်က account ကတော့ပတ်စံပြင်ရပြီးဖြန့်ပေးလိုက်ပါတော့ဘာလို့ဆိုရင်ဖြန့်ပေးမယ်မဟုတ်ရင်တော့ဘာမှမလုပ်ဘူးဒီတိုင်းပဲပိတ်ထားလိုက်တော့ဆိုဟိုလူ account ကပိတ်တယ်ဒါပေမဲ့ဟိုလူပြဿနာကဘာလဲဆိုတော့အဲ့ account ကစဖွင့်နေရ scam လုပ်ဖို့ဖွင့်ထားတဲ့ account ဖြစ်တဲ့အတွက်ဟိုဘက်ကလူက queue ဆက်မအောင်မဟုတ်ဘူးကျော်ထင်ဘင်္ဂလားဒေ့ရှ်မှာလည်းမြန်မာပြည်လိုပဲတည်ရမှာလူတွေကအများကြီးဗျာအကြိုက်တဲ့လူက KYC လုပ်လို့ရတယ်ကဲမင်းပြီး9ကလဲပေါ့တယောက်300ဆိုလည်းနေရမှာမဟုတ်တာအဲ့လိုမျိုးလုံးကြရလို့ထင်တာပဲအဲ့ဒါကြောင့်မလို့ကျွန်တော်ကဟိုဘာလဲအေးအကောင့်ဝယ်ရတယ်ဘာလို့လုံးဝအားမပေးတာအကောင့်ဝယ်အဲ့လိုမျိုးလက်ဝါးရင်ဘယ်လိုလုပ်တော့အဲ့တော့ Binance ကအလားဆိုတော့ကိုစီကိုလောင်ဝယ်တဲ့လူရဲ့အကောင့်မှာသွားပိတ်တာလေအဲ့ဒါမှာဟုတ်တယ်ကိုစီကလောင်ဝယ်ရောင်းတဲ့အကောင့်တော့ပိတ်လို့တော့မရအောင်ရောင်းတဲ့အကောင့်တော့မပိတ်ဘူးဟုတ်တယ်ရောင်းတဲ့အကောင့်တော့မပိတ်တော့သူကခံလိုက်ရတာဟုတ်တယ်ဒါပေမဲ့ကျွန်တော်ကအဲ့ဒါကိုအိမ်မာတင်ဟိုဒီ NA ကပြီးသွားရလို့မယူဆစေဘူးဘာလို့ဆိုတော့ဘန်ကိုဘန်နဲ့ကြံသေးတယ်ဟိုလူဘာလုပ်လဲပေါ့ကြံသေးဥမာဗျာဟိုလူကဘန်ကိုသွားပြီးတော့ဒီလူကငါ့ကိုလိန်နေပါတယ်ဆိုပြီးတော့ complaint တက်ပြီးတော့ရဲစကန်နဲ့အမှုဖွင့်ပိတ်လိုက်ရောအဲ့တော့ဆက်စင်းတာဟာလာကြတော့ဒါမှကျွန်တော်ဒီမှာတော့မရှိတော့ဘူးမပြောတော့ဘူးကျွန်တော်လည်းမပြောတော့ဘူးဒါကျွန်တော်ပြောတော့ risk ကရှိတယ်ဆိုတာကိုကြိုသိစေချင်တာအဲ့လိုဘယ်လိုပြောမလဲကိုကျွန်တော်ငကိုကျွန်တော် B2B မှာကျွန်တော် active တော်ဖြစ်တယ်အဲ့တော့ဆိုရင်ကျွန်တော်ဟိုလာဝင်းဝဲဘယ်လိုပြောဝဲနေကြလူဆိုရင်တော့ကိစ္စမရှိဘူးဗျာသူကသူဘယ်ကောင်းနဲ့လွှဲလွှဲဒီလူကကျွန်တော်သိနေပြီဟုတ်ဆာကျွန်တော်လည်း10កောက်တော့ဆိုတော့ PDP မှာလည်းလူရဲ့အမှန်တမ်းပြောတာအဲ့လိုအများကြီးမရှိဘူးအကြီးလုတဲ့လူတော်တော်နည်းတယ်ဆိုတော့ကျွန်တော်ကနံပါတ်တန်းပြီးရတယောက်နဲ့တယောက်လေနော်အဲ့တော့ဒီနံပါတ်ဒီနံပါတ်ရသိနော်နံပါတ်အစ်စ်နောက်ပြီးတော့သူ့ရဲ့ trade ကိုကြည့်တာ trade က5ခုလို့3ခုလို့2ခုလို့တစ်ခုအထူးသဖြင့်တစ်ခုပေါ့ကိုကပထမဆုံးလူဆိုရင်ကျွန်တော်တန်ကုန်စစ်တာအဲ့လူကဘယ်ရလဲအဲ့တော့နောက်ဆုံးကျွန်တော်ဘာပြောလဲနေဆိုတော့ဖုန်းခေါ်ပြီးတော့ပြောဒီဟာတွေပြောနောက်ပြီးတပ်ပုံရိုက်ပြီးပို့ကို
ကျွန်တော်စေလွန်ကြီးကိုကျွန်တော် negative review တောင်ပေးသွားရလို့ရှိတယ်အဲဒီတော့ကျွန်တော်အဲတွေ့နေမသေးချင်မလုံးနဲ့ဘာမှမပတ်စံပြန်လွှဲလိုက်ရတယ်ငါဒီ order cancel လိုက်မယ်ပတ်စံပြန်ယူသွားလိုက်သွားအဲဝင်တဲ့ account ဒီဒါမလုံးလို့ဘာမှမဖြစ်ဘူးဒါပေမဲ့အဲ့ဒါလုံးလိုက်လို့ဖြစ်လာမယ့်ပြဿနာတွေကိုဖြေရှင်းဖို့အတွက်မတန်ဘူးပေါ့နော်အဲ့လိုကျွန်တော်ကပြောချင်တယ်အဲ့လိုသတိထားစေချင်မာချက်နေပါဟာ hello ဆရာကျွန်တော်ပြောလို့ရမလားရတယ်ခင်ဗျပြောပါဟုတ်哦好嘅吧謝謝哦不過我呢謝謝我也從接觸點進來嘞明年我們就我們明年 B2B 的對吧等來之後好嘞好嘞明年我們 B2B 啊好嘅吧謝謝哦我稍稍按按一張我們阿姑先下你啊好嘅謝謝好嘅謝謝阿姑啊了咧哦漏他的功能咧都都謝謝ครับ就哦拉逼哦不圍綠咧就我們差到顧你逼的進來啊差到沒有不謝謝အခုကျွန်တော်တို့ဟို business account ကတခုပေါ့နော်ဟိုအကဲနာမည်ကအခြား account နဲ့လွှဲမယ်ဆိုရင်ဥပမာအဖေ account ဖြစ်ပြီးအမေ account ဖြစ်ပြီးပေါ့နော်တော့အခြားတကယ်ချင်းနေ account ဖြစ်လွှဲမယ်ဆိုရင်အဲ့လွှဲတဲ့ account ကနေပြီးတော့ဖုန်းလေးဆက်တာပဲဖြစ်ဖြစ်ပေါ့နော်ဟုတ်တယ်ကျွန်တော်တို့အထက်မှာလည်းဖုန်းနံပါတ်တွေပါတင်ပေးထားပြီးရောလေဟုတ်တယ်ဟို wait ဆိုရင်လည်းလွှဲမဲ့ wait ဖုန်းနံပါတ်ကနေပြီးတော့ confirm ပေးပေါ့ဆရာရဲ့ဟုတ်ကျွန်တော်ဝယ်မဲ့ဟာဟိုပါပေါ့ဟိုငွေလွှဲတဲ့နေရာမှာတော့ဟို like P2P လို့ Binance ဆိုမရေးပဲနဲ့ဒီဖုန်းဆက်တဲ့ခါကျရင်ကျွန်တော်ကွိုင်းလာဝဲတာပါကွိုင်းမောင်းဘလောက်ပါ냐ဆိုပြီးတော့အဲ့လိုလေး confirm ပြီးရင်အဆင်ပြေမလားလို့ဆိုပြီးတော့အခုတော့အဲ့လိုတော့လုတ်ထားတယ်ဆရာဟုတ်တယ်ဟုတ်တယ်တော်တော်ကောင်းနေကြံပဲအဲ့ဒါဟုတ်တယ်ကျွန်တော်ပြောရင်ဟိုလေကိုဘက်ကနေစစ်ကမယ်ဆိုတဲ့အပိုင်းမှာအဲ့ဒါကြီးပါတယ်ဟုတ်ကဲ့ तू မခေါ်လာဘူးဆိုရင်ကိုကစာရေးပြီးတော့ဒါမှလွှဲထားတာကတော့ဒီတခြားအကောင့်ကြီးဖြစ်နေတယ်အဲ့ဒီအကောင့်ကနေဖုန်းဆက်ပါဟုတ်ကဲ့အဲ့လိုတော့ကိုဘက်ကနေဟုတ်ကဲ့ demand လုပ်ရမယ်ဟုတ်ကျွန်တော်အဲ့လိုတော့လုတ်ထားတယ်အခုတော့ market နေရာလေးတခုမကြောက်ရဟုတ်မကြောက်ရမှာလေအဲ့လိုလုံးလို့ကို negative review ပေးမှာလုံးဝမကြောက်နဲ့အဲ့လိုလုံးလို့ negative review ပေးရင်ကျွန်တော်ကိုပြောကျွန်တော် Binance ကိုပြောပြီးအဲ့ negative review ကိုဖြုတ်ခိုင်းလိုက်မယ်ဘာလို့အဲ့ဒါ negative review ပေးလို့မရအောင်အဲ့လိုလဲကျွန်တော်လည်းမနက်ကတော့သွားဖြုတ်ပါသေးရဲ့ဆရာဟုတ်လားမနေ့ကအဲ့လို scan ထားတဲ့တယောက်ကပဲကျွန်တော်တို့ negative review တခုပေးသွားတယ်ဗောလေအဲ့ဒါကြောင့် customer service ကိုသွားပြီးတော့ဆက်သွယ်လိုက်ရပြီးတော့ Binance ကအဲ့ဒါ review ကိုပြန်ဆက်ပတ်သက်ပြီးတော့အရင် fair ဖြစ်တယ်သူက negative review ဘာကြောင့်ပေးလဲမတရားပေးသွားတယ်ဆိုသူဖြုတ်ပေးဒီကြတာရှင်းပြလိုက်ဟိုလေအဲ့တခုတော့လိုတာပေါ့နော်အင်္ဂလိပ်တော့နည်းနည်းလိုပဲဘာလို့ဆိုအဲ့ Binance ကအင်္ဂလိပ်လိုပဲပြောလို့ရအောင်နော် customer service တော့တော့ဟိုအင်္ဂလိပ်လိုမကျွမ်းဘူးဆိုတော့ကျွမ်းတဲ့လူကိုအကူအညီတောင်းသင့်တယ်အဲကျွန်တော်အကြံပေးနေကြတော့အဲ့ကိုနားကအင်္ဂလိပ်စာဆရာတို့ဘာလို့ရှာပြီးတော့တိုင်ပင်ပြီးတာပြောအဲ့လိုပေါ့နော်အားပိုအဆင်ပြေโอเคပါဆရာဟုတ်ကျေးဇူးပါဟုတ်ကဲ့ပေါ့ကောင်းပါလေပြောပြတယ်ပေါ့အဲ့လိုလေတော့ဒီချက်လောက်ကိုကြီးပေးပါဦးလို့ဟုတ်တယ်ဟုတ်တယ်အဲ့တော်တော်ကောင်းနေကြံပဲတော်တော်ကောင်းနေကြံโอเคမြတ်ဟုတ်ကဲ့ KB နံပါတ်ကအွားပေါ့လွှဲတဲ့နံပါတ်နဲ့မတူဆိုလဲလွှဲတဲ့ဖုန်းနံပါတ်တော့ရှိမှာပဲပေါ့အဲ့နောက်ဆုံးလေးလုံးလဲကျွန်တော်တို့ဟိုပါပေါ့ငွေဝင်တဲ့ဘက်ကဆစ်ပေးလို့ရတယ်ဟုတ်တယ်ဟုတ်တယ်ဟုတ်အခုတော့ဟိုဘက်ကရောနံပါတ်ကနေပြီးတော့ဆက်ပေးပေါ့ကျွန်တော်တို့ဟုတ်တယ်မနေ့ကအဲ့အဲ့ရေဘင်္ဂလားဒေ့ရှ်ကစကမ်မာရောပြန်လာသေးလားအာပြန်တော့မလာတော့ဘူးဆရာလာတော့နော်သူဘက်ကဆုံးရှုံးစရာမရှိတာသူကဘယ်ယူဆိုင်တော့မလဲသူပတ်သက်နဲ့ထုတ်ပြီးသွားပြီဆိုတော့ဟုတ်တယ်ဆရာသူကလည်းပြောသွားတယ်သူ့မှာလည်းအခါအကောင့်နေတော့ဖေးဖိုင်းကောင်ထပ်လုပ်ပါရေလို့ပြောပါတယ်ဆရာဝါးချင်းနော်စိတ်တော်ခေါ်ပါသေးအဲ့ဟောစိတ်တော်ခေါ်ပါသေးပြောပါဟုတ်ပါဆရာအားလုံးဝင်နောက်ဆိုလဲဟိုလွှဲမဲ့လူရပါတော့တခြားတော့အဲ့လိုတော့ဖုန်းဆက်ပေးပါပေါ့အခြားကျွန်တော်ဒီထဲမှာကြည့်ဟောပါပေါ့ဒီ live stream ကိုနားထောင်နေတဲ့မှာအဲ့လိုရောင်းနေရဲဆယ်လာရှိရင်လဲလေအဲ့လိုဖုန်းနံပါတ်လေးကိုပဲအဲ့လိုပေါ့တပ်ပါတီကလွှဲဆိုအဲ့လိုဆက်သွယ်ခိုင်းပြီးတော့ပဲ confirm ကြပါလို့ညတော်ကလည်းအကြံပေးချင်ပါအကုန်လုံးစီပြောင်းအောင်လို့လေဟုတ်ဟုတ်ကျေးဇူးပါခင်ဗျာအဲ့လိုပြောပေးဟုတ်ကဲ့ပါဆရာဟုတ်ကဲ့မနေ့ကကူညီပေးရတယ်ကျေးဇူးတင်ပါတယ်ဆရာ။ဆရာလည်းညတော်တော်မိုးချုပ်ပါကျေးဇူးလို့ရတယ်။ရတယ်ရတယ်။ပြဿနာဖြစ်နေဆိုလေ။ Okay ဆရာ။လောက်။အဲဆိုရင်အဲ့တဲ့ P2P ရဲ့ကိစ္စတော့ကျွန်တော်ပြောပြနေတာ။အခုအားလုံးတကယ်ကိုအကုန်ဆုံးသွားပြီ။ဘယ်လိုလုပ်သင့်နေဆိုတာ ਈ နော်။ဘယ်လိုဖြစ်ခဲ့လဲဆိုတာ။ဆရာ actually ရတယ်လေ။ဟို Facebook မှာဖြစ်အဲ့လိုလေးဖြစ်ဖြစ်ဟိုခြား Telegram Channel မှာဖြစ်တစ်ချက်လောက်အဲ့ P2P အဝယ်လေးအတွက်ကိုဟိုအောင်ပိုစလေးတည်တံလေးတင်ပေးပါဦးကျွန်တော်အခုဒီ call ကိုကျွန်တော် recording လုပ်လိုက်တယ်ဆက်တော့ကျွန်တော် recording နှိပ်မမိသွားလို့ဟိုဟာလက်မောင်း mic ကိုဖွင့်လာအဲ့ဒါကိုကျွန်တော် YouTube မှာတင်ပေးမယ်ကျွန်တော်ဒီ session ကိုဖြတ်ပြီးတော့ YouTube မှာတင်ဟုတ်ကဲ့ဟုတ်ပါဆရာတခြားအကြောင်းကိုကျွန်တော်တို့ဗာဆွေးနွေးနေတာရှိသေးတယ်မလို့ကျွန်တော်ထင်ပီတူပီကတော်တော်ပြည့်စုံသွားပြီတခြားဟုတ်ကဲ့ပါတခြားကဟိုမှာmarket အကြောင်းကတော့တော်တော်ရှင်းပါတယ်နော် market trend တွေတွားနေတဲ့နေရာတွေပုံစံတွေဆိုတော့အဲ့ဒါတော့ကျွန်တော်သိရှိမှမသိမကူးကွာရင်တွန်းတဲ့အပိုင်းမှာမသိတာရှင်းမေးလို့ရတယ်ကျွန်တော် group တွေကိုကြည့်လိုက်မယ်နော် group တွေမှာတချို့ရစာတွေရေးထားလို့ဒီနေ့တော့ဘာမှစာရေးပြီးတော့မေးထားတော့မရှိပါဘူး group တွေမှာ okay
โอเคอ่ะสนเนาะอศีปีเยเทมาเนาะอ่ะสนเนาะจังทีนี้ก็กูที่มาเว้ยน้าไล่ป่ะมั้ย join ปีเยลูกอารมณ์เจื้อติมมาเลยจังเนาะอปัดไตอ๋ออะคูจังအစီအစဉ်လေးအစ်တစ်ခုဆန်းပြီးတော့လုပ်ကြည့်ထားတာလေးကျွန်တော်တခါလေးကြီးညာပေးခြင်းနဲ့အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့ဒီတပတ်အတွင်းအစီအစဉ်တပတ် sorry တပတ်အတွင်းဖြစ်ခဲ့တဲ့သတင်းတွေမှာအရေးအကြီးဆုံးဒါမှမဟုတ်အထူးခြားဆုံးသတင်း၄၅ခုလောက်ကိုခေါင်းစဉ်လေးတွေကိုပြန်ဆုပြီးတော့ကျွန်တော်တပတ်အတွင်းသတင်းအစီအစဉ်ဆိုပြီးတော့ Facebook မှာပြန်ပြီးတော့တင်ပေးမယ်ပေါ့နော်အဲ့ဒါလေးကโอเคတချို့တွေဆိုလဲဟိုနေတိုင်းဒီ Facebook တွေတုံးပြီးတော့ကြည်ပြီးအလုပ်တွေတခြားအလုပ်တွေအလုပ်တွေရှုပ်နေကြတဲ့လူတွေအတွက်ကတော့ဒီတပတ်ထဲမှာဘာတွေဖြစ်နေလဲဆိုတာကိုနည်းနည်းအလွယ်တကူ10မိနစ်လောက်အချိန်ပေးလိုက်ရုံနဲ့သိသွားမယ်လို့ကျွန်တော်ထင်တယ်ဒီတပတ်ဟာကိုကျွန်တော်ဆန်းပြီးတော့ YouTube မှာတင်ထားပေးပြီးသွားပြီအခုတွားလေးကြည့်လို့ရပြီအဲဒီတပတ်ကတော့ဟိုနည်းနည်း rap ဖြစ်တယ်သတင်းတွေကတော်တော်များအကုန်လုံးကအကောင့်တော့မရှိဘူးကျွန်တော်လည်းအကောင့်တော့ like ရှာကြည့်ရတော့အကောင့်တစ်ခုမှမရှိဘူးအကောင့်ဆိုလို့ Binance ကလူခေါ်နေရပေါ့နော်ဒါပဲရှိဆိုတော့အဲ့ဒါလွယ်ရင်တော့ကျွန်တော်အကုန်လုံးကတော့အဲတရင်ကတော့ bearish ဖြစ်နေတာပေါ့နော်အဲ့တော့အခုချိန်မှာဝယ်မယ်ဆိုတဲ့လူတွေကိုသတိထားစေချင်တယ်ဒါမှမဟုတ်ရေရှည်အတွက်ဝယ်ဆိုရင်လည်း DC လောက်ပြီးတော့ဖြည်းဖြည်းချင်းတွားဖို့ကတော့အချိန်ကောင်းဖြစ်တယ်လို့ကျွန်တော်အနေနဲ့ comment ပေးချင်ပါတယ်တင်တန်းအကြောင်း okay အဟုတ် sorry တင်တန်းအကြောင်းမေးတာတင်တန်းအကြောင်းကတင်တန်းနောက်လာမှာစပြမယ်ကျွန်တော်စဉ်းစားနေတာတင်တန်းကအခုတင်တန်းအကြောင်းမေးရလူတော်များများကျွန်တော်ဘာတော့တွေ့လဲဆိုတော့တချို့တွေက future ကိုသိတယ် future trading နဲ့ terms ကိုသိတယ် TA အကြောင်းကိုဟိုပြော advance ပုံစံမျိုးလေ့လာကြတယ်တချို့တွေက TA တော့တက်ချင်တယ် future trading ဆိုတာဘာမှမသိသေးဘူးဆိုတော့ကျွန်တော်အနေနဲ့စဉ်းစားတာက future trading ကိုကျွန်တော် cost ကိုနှစ်ခုခွဲပြီးတော့ beginner cost နဲ့ advance cost ဆိုပြီးတော့ဒါမှမဟုတ်လဲ TA pre TA နဲ့ TA ဆိုပြီးတော့တင်လိုက်တာပိုကောင်းလိမ့်မယ်။ဘာလို့ဆိုတော့ကျွန်တော်မြင်တာအဲ့တင်ချင်တဲ့လူတွေမှာကတကယ်ကို trading future trading ကိုအရင်တင်ရမယ်လို့ရှိရဲ။ကျွန်တော်ပြောနေတာဟိုလိုမျိုးဘယ် cloud ကိုနှိမ့်ပါညာဆိုတော့အဲ့ကွာကိုသွားကြည့်ထားရမယ်နော်။တကယ် terms တွေနဲ့တသက်တင်တာကိုပြောတာ။ဆိုတော့အဲ့တော့ကျွန်တော်နှစ်ခုဖြစ်လိမ့်မယ်။စပြီးတော့ registration ယူတာကကျွန်တော်ဒီလရဲ့နောက်ဆုံးပတ်မှာစပြီးတော့ကျွန်တော် registration ယူမယ်။ယူပြီးတော့သတင်တာတော့နောက်တစ်ပတ်မှာဖြစ်မယ်။ကျွန်တော်မှန်းထားတော့ဒီclass တစ်ခုကနှစ်ပတ်စီကြာလိမ့်မယ်ဒါတော့အရင်ဆုံးဒီ beginner TA ရဲ့ terms ကြီးရဲ့ TA ရဲ့အခြေခံတွေကိုသင်တာကနှစ်ပတ်ပြီးရင်ဒီ TA ကိုသုံးပြီးတော့ဘယ်လိုမျိုး apply လုပ်ရမလဲအဲဒီ pattern တွေမှာသူမထားပါတော့ဗျာ bearish pattern ဆိုရင်sorry bearish candlestick ဆိုရင်ပါလဲဆိုတာဒါဟိုအထဲမှာပါလိမ့်မယ်ဒီအခြေခံထဲမှာပါလိမ့်မယ်အဲ bearish pattern candlestick ကိုတွေ့ပြီဒါပေမဲ့တွေ့တိုင်းလဲကြတာမဟုတ်တဲ့အတွက်အဲ့ဒါကိုဘယ်လိုမျိုးအတိပဲဖော်ရမလဲတခြား pattern တွေနဲ့ဘယ်လိုတွဲသုံးရမလဲအဲ့ဒါတွေက advance မှာပါလိမ့်မယ်နော်ကျွန်တော်ဒါအကြမ်းပြင်းပြောပြတာအဲ့တော့ကိုယ်နဲ့ live ဖတ်တဲ့ဟာကိုတက်လို့ရအောင်ဘာလို့ဆိုတော့ကျွန်တော်တိရလူတိုင်းကဒီ basic မလိုတော့ဘူးနော်အားကြောင့်ကျွန်တော်နှစ်ခုခွဲလိုက်တယ်ပြီးရင်ကျွန်တော်ဒီနောက်ဆုံးပတ်မှာစပြီးတော့လူစင်းရင်းကောက်သွားမယ်ပြီးရင်သင်တန်းကနောက်လာတယ်မှာဆိုတော့လေးဘက်ကြာမယ်လေးဘက်ကိုကျွန်တော်တခုတခုကြိုးပြီးတော့တော့မထားကြလေးဘက်ဇက်တိုက်ဖြစ်နေမှာဖြစ်မယ်เนาะကျွန်တော်လင်မိုပြောနေတာဈားထဲမှာ break ယူရဲအပတ်နေရှိနိုင်တယ်အဲ့ဒါကျွန်တော်ရဲ့ schedule နဲ့နည်းနည်းဆန်တော့ကျွန်တော်အဲ့ဒါကိုတော့ fix လုပ်လို့ကြိုး fix လုပ်လို့မရဘူးเนาะဒါပေမဲ့အချိန်ရအောင်လေးဘက်မှာဈားထဲမှာ break ရှိနိုင်တယ်အဲ့ဒါပေမဲ့ကျွန်တော်တင်းနဲ့ sign up လုပ်တဲ့လူတွေကိုပဲအဲ့ကြမှာပဲเนาะအဲကျွန်တော် timing ပြီးတော့ဘယ်အချိန်ကအကောင်းဆုံးဖြစ်မယ်ဆိုတာကိုဟိုကြီးညာပေးသွားမယ်ပေါ့เนาะအခုလောလောဆယ်တော့ကျွန်တော်ကဘာဖြစ်လဲဆိုတော့ကျွန်တော် run နေတဲ့ဒီ ticket တွေပါရေးလဲရှိနေသေးတော့လေအဲကြောင့်တင်တဲ့ဒီနဲ့ပတ်သက်တဲ့ဟာကိုစပြီးမကြေညာသေးဘူးလက်မခံသေးဘူးဒါပေမဲ့နောက်တစ်ပတ်ထဲမှာတော့စပြီးတော့အဲ့ဒါကြေညာပေးလို့ရပြီပေါ့နော်စပြီးတော့တင်တဲ့ဆိုတော့25ရက်နေနောက်ပိုင်းလောက်ဖြစ်နေမယ်ခင်ဗျ25ရက်နေရနေပြီးတော့30ပေါ့နော်အဲ့5ရက်ကျွန်တော်တင်တဲ့အဲ့လိုရမယ်ပေါ့နော်ဟုတ်ကဲ့ရတယ်ဟို beginner advance ကိုတက်လို့အပ်တယ်လို့ထင်တဲ့လူတွေက beginner advance ကိုတက်လို့ရတယ်ဒါမှမဟုတ်ပဲကိုက beginner အကြောင်းကိုလုံးဝသိနေမလို့အပ်ဘူးဆိုရင် advance only တက်လို့ရတယ်ဆိုကျွန်တော်အဲ့လိုခွဲပေးခြင်းတော်တချို့လူတွေတော့ကဒီ candle stick တွေကဘာလဲ pattern တွေကဘာလဲအဲ့ဒါကြီးကဖတ်လို့လည်းရနေရပါတော့ဒါကြီးပြောပြောရှောက်လေးလာထားပြီးသားလူတွေရှိမယ်လို့ကျွန်တော်ထင်တယ်တော် trading နဲ့လုပ်နေဒါပေမဲ့ application ဘာလဲသိခြင်းတဲ့လူတွေရှိကြလိမ့်မယ်ဆိုအဲ့လူတွေအတွက်အဲ့လိုခွဲပေးလို့ရတခြားဘောပါမေးချင်တာရှိသေးလဲမသိအများဆုံးဘယ်နှယောက်ထိဆိုင်းရဘလို့တတ်မှတ်ထားလားဆိုတော့ကျွန်တော်စဉ်းစားထားဒီဟ
ားလေအဲကျွန်တော်တင်တဲ့အနေနဲ့ကျွန်တော်တင်တာဆိုရတဲ့ဒီ fan racing အနေနဲ့လောက်တာဆိုတော့ကျွန်တော်အများဆုံးတော့မတတ်မှတ်ချင်ဘူးဘာလို့ဆိုတော့ကျွန်တော်အဲ့လိုတတ်မှတ်လိုက်ရင် fan racing လောက်တဲ့ event ကအများဆုံးထားတယ်လို့ဖြစ်သွားမယ်ကျွန်တော်စဉ်းစားဒါပေမဲ့အရင်များရင်တော့အရင်များတော့ဒါအယောက်100လောက်ဆိုတော့ဒါအများလွန်ကြီးရောနော်အဲ့လိုမျိုးဆိုရင်တော့ကျွန်တော် class ကြီးခွဲပြီးမှရအဲ့လိုမဟုတ်ဘဲနဲ့ကျွန်တော်ဗနဲ့ရောက်လာမယ်တော့မသိသေးရောလေရပါလေကျွန်တော်အပတ်ကအပင်ပန်းခံပြီးတော့ကျွန်တော်ရအောင်စီနေမယ်ဥမာထားပါဗျာရောက်ဒါများတယ်ဆိုတော့ကျွန်တော်ခွဲ class ခွဲပြီးသင်ပေးမယ်ဘောဆိုဟုတ်တယ်ဒါများလို့ရှိရင်လေဘသူကမေးဖို့ chance မရှိရပါဘူးဖြစ်လာနိုင်တယ်လေအဲ့ဆိုတော့သင်သားသိပြီးတော့ဟိုထိအောင်မဟုတ်ဆိုတော့ဒါပေမဲ့အဲ့ဒါတော့ကျွန်တော်အနေနဲ့တော့လူကြီးမတက်မထားဘူးဒါပေမဲ့ဥမာလူကြီးကထားပါဗျာ30လောက်ဆိုရင်တော့ကျွန်တော်class တစ်ခုပဲလုပ်လိုက်နောက်30လောက်တော့နှစ်ခုခွဲကြရမလို့ထင်20လောက်ဆို30အောက်ကတည်ကြရပြီ40ဆိုရင်တော့20ခွဲရင်မစိုးဘူးထင်တာ50လောက်ဆိုလည်း25ပေါ့နော်100လောက်ဆိုတော့များ100တန်း100လက်ရှိရင်မရှိမှာပါဒါပြောရဥပမာ100ဆိုတော့3 class 3ခုလောက်ခွဲမယ်နော်ဟိုတအားကြီးလေကျွန်တော် class 10ခုလောက်တော့အဲ့လောက်ကြီးတော့လေခွဲဖို့ကြာကျွန်တော်အနေနဲ့လည်းများအဲ့တော့လူကြီးကျွန်တော်ကြည့်မယ်ဗျာပြီးရင်ဘယ်လိုနည်းနည်းကြည့်ပြီးစီစဉ်ရအောင်ပေါ့Okay. BDC barrel ပြန်တက်မယ်ထင်တယ် BDC ဟာကျွန်တော်တို့အဲဘယ်လိုပြောကျောဆော့ကောအဆမှာတော့ပြောပြသွားပါမယ်နော် BDC ကအဲချက်ချင်းတော့မတက်တာသေးကြတယ်နောက်လတဲမှာနောက်ထပ် meeting တစ်ခုရှိသေးတယ် meeting တွေထွက်တိုင်းနဲ့ meeting တွေတက်တိုင်းနဲ့ meeting တွေကနေ meeting ဟိုဟာ minute တွေထွက်တိုင်းနဲ့ကြာနေတာဆိုတော့အဲ့ကကြာရင်လည်းကြာအောင်မလို့ကျွန်တော်ထင်တယ်အဲကျွန်တော်ထင်တာမားရင်မားနိုင်တယ်ဒါပေမဲ့ကျွန်တော်အဲ့လိုထင်တယ်ဗီဒီယိုဒီကြားထဲမှာအသေးလေးတက်တာတော့ရှင်းရှင်းပါဘောနော်အသေးလေးတက်ရင်အဓိကကျွန်တော်အမြင်ကဖိုမိုမဝင်ဖို့လို့လေအခေအကိုကအသေးလေးတွေတက်တဲ့အချိန်မှာလည်းမျက်နေပြီးဆိုရောင်းတာရောင်းနေတာအမျက်သားယူဆွတ်ကွိုင်းအကြောင်းဆွတ်ကွိုင်းဟာ Q3 ထဲမှာသူကလေကွိုင်းထုတ်ပြီးမှဆိုတော့ Q3 ထဲမှာကြာမှလာမှာအခုတော့တော့ပြေးအဲကျွန်တော်လည်းအခုတော့ဗိုင်းအပြင်းကြီးပြီးတော့မပြေးဖြစ်တော့လေအဲ့ app တောင်မဖွင့်ကြည့်မိဟိုတော့ဟာကျွန်တော်ဒီမှာကပြန်ညားမယ်ဆိုပြီးတော့ပြင်အခုကျွန်တော်ပြောရင်းနဲ့ကျွန်တော်ကြည့်လိုက်မယ်เนาะကျွန်တော် swap coin ချိန်ပြီးဘယ်သူပထမရနေလဲတော့ကျွန်တော်မသိမကြည့်ပြတယ်ညနေကြာသွား swap coin ကသူကโอเคကျွန်တော်နံပါတ် 42 နေမဆိုးအောင်42 40this week ကျောင်းရှင်ပြီးခဲ့တဲ့တယောက်ကတစ်ခါပထမရောက်ရတဲ့လူပဲပထမထင်တယ်ဖြိုးပိုင်ဆိုအာဒီလာအော် sorry ဖြိုးပိုင်ဆိုနံပါတ်2ဒီလာအတွက်ကရဲထွန်းကျော်ခြေလန်းပေါင်း2,200ဖြိုးပိုင်ဆိုလည်း2,200ပဲနောက်တယောက်ကဝီယန်နဲ့2,800အဲ့လိုရှိဆိုအဲ့ swap coin ကြီးရထားတဲ့ swap coin ကြီးရှိရဗျာအဲ့ share ရတဲ့ swap coin ကြီးကိုသူကနောက် Q3 ဆိုတော့June, July, August ကုန်တော့ August လောက်ကုန်မတိုင်ခင်လောက်မှာသူ့ရဲ့ blockchain ထွက်လာပြီးတော့သူက coin ပြောင်းပေးရမှာဗျာဆိုတော့အဲ့ coin တွေကဘာနဲ့တူလဲဆိုတော့ BTCS ဆိုတဲ့ဘိုင်းလို့လို့မြင်တော့ coin တွေထွက်လာမယ်သူတွေအများကြီးဆိုတော့အဲ့ဒါကြီးအလကားရအောင်မယ်ဆိုတော့အဲ့ဈေးတွေရောဟိုလို1,100ဖြစ်မယ်လို့တော့လုံးဝမှန်းလို့မရသေးတာလုံးဝမရဘူးစိတ်ချအဲ့မှာဟိုကျွန်တော်မနေ့က BTCS တွေ BTCS တမိုင်းကျွန်တော်မမုန်းကြနဲ့နော်ကွာပို့စခုရေးလိုက်တာကြောင့်ရေးချင်တော့ဟောလေ BDCS က Ethereum နဲ့တူတယ်တဲ့အာဈေးက Ethereum အောက်ကိုမရောက်ဘူးပဲလောက်တယ်အခုတော့ပြောရရှိအောင် Ethereum 900ရောက်လာဒါပေမဲ့သင်ကြား Ethereum 300ဖြစ်သွားတော့သူ BDCS က300မရောက်ဘူးဒါပေမဲ့သူတို့ရေးထားတာကွာ Ethereum နဲ့တူတယ် Ethereum တဲ့အဲအောက်ကိုမရောက်ဘူးတဲ့သူတို့ BDCS ဈေးကအဲ့လိုမြုံမှန်းချက်တွေနဲ့တော့မလုပ်စေချင်ဘူးတကယ်သူတို့အပျော်ဦးကျွန်တော် swap coin လို့ဗျာကျွန်တော်လမ်းလျှောက်တယ်အပျော်အဲလဲလျှောက်ကြတယ်โอเคအဲ့လိုမျိုးလုပ်စီချင်တယ်ကျွန်တော်ကအဲ့လိုမျိုးကြီးတည်းမှာ300ရမယ်400ရောက်မယ်ဆိုပြီးလုပ်အဲ့တေးချင်မရောက်ဘူးအကုန်လုံးစိတ်ပြတ်မှာအဲ့လိုလုပ်တဲ့လူစိတ်ပြတ်မှာ BDCS မှာ wallet မထည့်စီချင်ဘူးတဲ့ဟက်သွားလို့ဟုတ်လားကျွန်တော်အဲ့ဒါတော့မသိအကြောင်း BDCS လုံးဝမလုပ်ထားဘူးလေအဲ့မှာ wallet ထည့်လို့ရမှတော့မသိ wallet ထည့်လို့ထည့်တာ BDCS ကိုထည့်လို့ hack တာဖြစ်နိုင်တယ်တခြားအကြောင်းအရာတွေလည်းဖြစ်တော့ဖြစ်နိုင်တယ်ဟုတ်ပြီ
အကြောင်းအရာတွေအများကြီးဖြစ်နေ ETH ကဘယ်လောက်ထိကျနိုင်လဲအဲ့မိကောဖြေရခက်တယ်ဒါပေမဲ့တေချာတွေက over sold ဖြစ်နေရတယ် ETH ကော BTC ရောကျွန်တော်ထင်တယ် BTC က over sold ဖြစ်နေတယ်တော်အာအဲ့ကျွန်တော်စောစောအဲ့အကြောင်းလေးပြောမယ်ဆိုပြီးတော့ကျွန်တော်အမေ့ညာအဲ့ကျွန်တော် 3 လဲမပေးကြအောင်ကျွန်တော်ပြောအောင်ပါလေအဲ့အကြောင်းခေခေကျွန်တော်ပြောပြအောင်ကျွန်တော်ဘာပြောပြမလဲဆိုတော့ဟိုဟာခိုင်ကျွန်တော်ဟိုဟာလေး screen share လိုက်အောင်မနော်အကုန်လုံးမြင်အောင်ဖေးနော်အခုကျွန်တော် share ထားတဲ့ screen ကဒါ BTC ရဲ့ဈေးပေါ့နော်ကျွန်တော်တို့ကပုံမှန်ဆိုရင်များဒီတော်တော်များများပေါ့နော်ကျွန်တော်အပါဝင်ပါရက်တော်တော်များများမှာ BTC ဈေးဘယ်လောက်လဲတို့ဟောဒီမှာကျွန်တော်ဒီမှာကြည့်ရဗျာBTC ဈေးဘယ်လောက်လဲ Ethereum ဈေးဘယ်လောက်လဲဒါပုံမှန်လုပ်နေကြပါ BTC တို့ဒီဟွာတို့Ethereum တို့ oversold ဖြစ်တယ်လို့ကျွန်တော်ဘာကြောင့်ပြောလဲကျွန်တော်ရှင်းပြဆိုတော့ BTC ရဲ့ ETH ရဲ့ Ethereum တို့ကျွန်တော်ဒီသုံးခုကိုခိုင်းနေလို့မလားဟောကျွန်တော် BNB ကိုကြည့်လိုက် BNB ကိုကြည့်လို့ဒါပုံမှန် BNB ရဲ့ဈေးလူတိုင်းလည်းသိတယ်လीကြည့်နေကြပါဟောကျွန်တော် BTC ကိုထည့်လိုက်လို့ရတယ်ဒီ graph ထဲကိုဒီမှာဘာပြလဲဆိုတော့ကျွန်တော်တို့ဒီမှာအခုချိန်မှာเนาะအခုချိန်မှာ BTC B1 BNB ကို 0.0107 BTC ပေးနေရတယ်ပြောချင်တာဒီအချိန်က BTC က dominance တွေတက်ပြီးတော့ဆရာကြီးဖြစ်ရမယ့်အချိန်မှာ BTC ကဒီမြင်းကြောင်းကတက်သွားတယ်ဆိုတာကိုယ့်လက်ထဲမှာBTC ကင်ထားရင်BNB ကင်ထားရင်အခုချိန်မှာ BTC ပြောင်းထားလို့ရတယ်။ဘာလို့ BTC ပိုရတယ်။အဲ့ဒါ over sold ဖြစ်တယ်လို့ပြောတာ။ပိုရတယ်။ဆက်ရမှာ Ethereum ကိုကျွန်တော်တွားကြည့်အောင်။ Ethereum မှာဘယ်လိုပြော။ Ethereum ဒီမှာလည်းထည့်လိုက်လို့ရတယ်။ Okay ပိုတော့မှ over sold ဖြစ်။ပြောချင်တာတော့ဗျာဒီ BNB coin က strong ဖြစ်တယ်လို့ပြောချင်တယ်။အဲ့ဒါကိုတော့ပြောချင်တယ်။အဲ့တော့ကိုယ်ရှိမှရှိရဲ့ coin တစ်ခုဒီမှာရှာလိုက်မယ်။ကျွန်တော်ထားတခြား coin ဥပမာကိုယ့်လက်ထဲမှာSolana Cardano Solana ကြည့်လိုက်အောင် Solana အကြောင်းကြည့်လိုက်တယ်ကျွန်တော်အခုပြန်တယ် Coin Gap ကိုเนาะအဲ့ဒါတော့လူတိုင်းသိမှထင်တယ်ဒီအောင်ဒီမှာကျွန်တော် BTC နဲ့ Ethereum နဲ့ကျွန်တော်ဖွင့်ထားရဲဆိုရင်ဒီမှာကြည့်လိုက်ဒါ oversold signal အဲ့လောက်မတက်လာဘူးတွေ့လားပြောချင်တာကိုယ့်လက်ထဲမှာ BTC ကင်ထားတာနဲ့ဒီ Solana ကင်ထားတယ်ဆိုရင် BTC ကင်ထားတာပိုကောင်းတယ်အေးအဲ့လိုမျိုးတက်တော့နည်းနည်းတော့တက်တယ်ဒီမှာအဲ့လောက်အကြီးမတက်ဘူးဒီမှာကြည့်မယ်ဆိုတော့ဆော့ဆော့ BNB လောက်မမြအောင်ဆော့ဆော့ကျွန်တော် BNB ကိုသွားပြန်ကြည့်မယ် BNB က share ထောင်တက်တယ်တက်လားကျွန်တော် share ထောင်တက်တယ်ဆော့တော့ BNB နဲ့ရှင်ကြည့်မယ်ဆိုရင် BTC နဲ့ ETH ကETH ဆောင်မပါဘူး BTC က oversold ဖြစ်ကျွန်တော်အဲ့လိုကြည့်လို့ရတယ်အဲ့တော့ဘာအဲ့ဟာနေကြည့်ပြောကျွန်တော်ဘာစဉ်းစားလို့ရလဲဥပမာကိုယ့်ရှိမှာကိုယ့်လက်ထဲမှာ BNB တန်း BNB ရှိရထားပါတော့အဲ့တန်း BNB ကို Bitcoin ပြောင်းထားလိုက်ရင်အခုချိန်ပြောင်းထားလိုက်ရင်oversold ဖြစ်နေအောင်เนาะ bitcoin ပြောင်းထားလိုက်ရင်ပြီးတော့ bitcoin ကဈေးပြန်ပြီးတော့သွားသွား graph မှာကျသွားတဲ့အချိန်မှာပြန်လဲရင် 10 bnb ပြီးတဲ့ပို့ရတယ်ဥမာထားပါ 11 bnb ဖြစ်သွားနိုင်တယ်ဒါပေမဲ့အဲ့ဒါက bnb နဲ့ bitcoin ဈေးနဲ့မဆိုင်နှစ်ခုလုံးကတက်လို့ရတယ်နှစ်ခုလုံးကကျလို့ရတယ်ဆိုတော့ကျွန်တော် crypto လောကထဲမှာရည်ရှည်နေမဲ့လူတွေကအမြဲတမ်း stable coin နဲ့ပဲစဉ်းစားနေလို့မရအောင်ကျွန်တော် coin ချင်းရဲ့ relationship ပြောချင်တာတော့ကိုကဒီကျွန်တော်ဗာနဲ့မြင်လို့ရလဲဆိုတော့မြင်းပြိုင်ပွဲနဲ့မြင်လို့ရတယ်မြင်းပြိုင်ပွဲမှာမြင်းနေရBTC တို့ယင်းနေရဟိုမှာ BNB တို့ETH တို့ Solana တို့အဲ့မှာကိုကဘယ်မြင်းကိုနိုင်မလဲဆိုတော့လောင်းနေရကိုယ့်ရဲ့လောင်းကြီးကဘယ်မြင်းပေါ်မှာထပ်ထားလဲကိုကအမြန်ဆုံးပြည့်ရဲ့မြင်းပေါ်မှာရှိနေလေကိုကသူများရဲ့ရှေ့ကိုမြင်မြင်ရောက်လေဒါမှမဟုတ်ကိုယ့်ရဲ့ final ထားပါတော့1 million စုချင်တဲ့လူလား1 billion စုချင်တဲ့လူလားအဲ့ target နဲ့မြင်မြန်နီးလေပဲဆိုတော့အဲ့ဒါကိုထည့်ပြီးစဉ်းစားလို့ရတယ်ဆိုတော့ကျွန်တော်အဲ့ဒါတွေစဉ်းစားနေတယ်အဲ့ကြောင့်မလို့ကျွန်တော်အခုချိန်မှာဒီကျွန်တော်ဟိုမှာဒီ TR1 စုမလားဆိုရင်ကျွန်တော်ဒီမှာ graph ကိုကြည့်လိုက်အောင်လုံးဟောဒီမှာတက်တော့တက်နေဒါပေမဲ့ဒီရှေ့မှာတော့ချောက်ကျလာဆိုတော့အခုချိန်မှာကျွန်တော်လက်ထဲမှာသူ့ကိုမပြောင်းသူ့ကိုပြောင်းလို့ရလာပြန်တက်လာကျွန်တော်ထင်တော့ဗျာကြီးကပြန်တက်မှာတော့ TR1 bad example ကြီးဘာလို့လဲဆိုတော့ခဏနေသူကဘာဖြစ်သက်ဖြစ်မဲ့လားသိရတာမဟုတ် Shiba Inu Shiba Inu လောက်လို့ရလာဆယ်မှာတော့သူလည်းတက်တော့လာတော့တောက်လျှောက်ကြီးကြလာတယ်လားဆိုတော့အခုချိန်မှာဒါကြီးသွားပြီးတော့မပြောင်းသေးဘူးဆိုတော့ဘယ်လောက်ဖက်ပြီးတော့ကြမယ်ဆိုတော့မသိဘူးနော်တောက်လျှောက်မှာဆိုအကြရည်ပဲဆိုတော့အဲ့လိုမျိုးသူ့ရဲ့ BTC တန်ဖိုးကကြလာပြောချင်တာကိုယ့်ရဲ့လက်ထဲမှာ
ီစီစီကိုင်းထားရင်ရှိပါဦးနဲ့ကြာလိမ့်မြမြအကွမ်းမြမြရလိဖြစ်လာဒါမျိုးကမပြောင်းသေးနော်အဲ့လိုမျိုးကြည့်လို့ရတယ်ဆိုတော့အဲ့ဒါလေးကိုကျွန်တော်အာဒီနေ့အဓိက point အနေနဲ့ share ပေးချင်တာပါကျွန်တော်ပြောရလဲတော်တော်ကြာသွားပြီအကုန်လုံးလဲအဲနားကြီးနေလောက်ပြီဒီနေ့ကောတော့ဒီမှာပဲနားလိုက်ကြအောင်เนาะနောက်တစ်ပတ်ကြာရင်လဲကျွန်တော်ဒီလို weekly review ပုံစံဒီနေ့ဒီလာတယ်လေဒီတစ်ပတ်ထဲမှာဖြစ်တာရဲ့သတင်းတွေရဲ့ကျွန်တော်နောက်ထပ်ပါဆက်လုပ်ကြရမယ်ဆိုပုံစံမျိုးလေးရဲ့နောက်ပြီးတော့ community feedback ပေါ့เนาะကျွန်တော်တို့အာဗာပြဿနာရှိရဲ့ဆော့ဆော့လိုမျိုး B2B အကြောင်းတို့တခြားအကြောင်းတွေလည်းကြာကိုကြိုက်တဲ့စီထဲမှာရှိတဲ့အကြောင်းတွေပြောလို့ရတယ်အဓိကကျွန်တော်ဖြစ်စီကျွန်တော်ကတော့ဒီကျွန်တော် community တစ်ခုအနေနဲ့တယောက်နဲ့တယောက်ဟိုလိုပြောလဲအာကိုပြဿနာတွေကိုတယောက်တည်းရင်ဆိုင်နေရမဟုတ်ပဲねကျွန်တော် community တစ်ခုအနေနဲ့အားလုံးကဝိုင်းပြီးကူပေးလို့ရတယ်အဲ့ဒါကိုလည်းသိစေချင်တယ်နောက်ကူလည်းကူပေးချင်တယ်အဲ့ဒါမှလည်းကျွန်တော်တို့ကဒီ bear market ကိုဖြတ်နိုင်မှာဒီ bear market ကိုတယောက်တည်းဖြတ်နေရရင်တော့မလွယ်ဘူး Okay အားလုံးပဲ good night ပါเนาะ